အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်ရင်းပြည်ပါမှာရှိတဲ့မြန်မာပြည်သူပေါင်းပေးရနေကြပြီးတော့ကြားမှာချမ်းသာကြပါသည်ခင်ဗျာကျွန်တော်တို့ဖုန်းဆက်တယ်မှာကျွန်တော်ဒီနေ့ကျွန်တော်နဲ့အတူဆရာပြိုးတရားရဲ့စာရီဖတ်ကြမယ်အစီအစဉ်ရဲ့အပိုင်း73ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်အာကျွန်တော်ဒီပေါ့နော်မဖတ်ပြပြစ်တာလဲကြာပြီဖြစ်တော့ပေါ့နော်ဒီနေ့အထူးဧည့်သည်တယောက်ကိုကျွန်တော်ဖိတ်ခေါ်ထားပါတယ်အာဟုတ်ကဲ့ဒီလာပါโอเคဒီနေ့ကျွန်တော်နဲ့အတူပါဝင်ပေးမှာတော့တဘုံလက်ဖက်ချောက်ပဲဖြစ်ပါတယ်โอเคကျွန်တော်ဒီနေ့အစီအစဉ်လေးမှာတဘုံလက်ဖက်ချောက်ခတ်တာရင်းနှီးလေးတောက်ပြီးတော့ကျွန်တော်စာဖက်ပြပေးသွားမှာဖြစ်ပါတယ်လက်ဖက်ချောက်ကတော့ဒီထဲမှာကျွန်တော်ထည့်ပြီးသားပေါ့เนาะခွက်ထဲကိုနည်းနည်းလေးထပ်ထည့်လိုက်ကျွန်တော်နည်းနည်းလေးပူမွေးသွားအောင်ဟုတ်ကြတော့ခင်ဗျာโอเคရန်ကောင်းထောင်းမသွားနဲ့မိုးပွားလေးတွေကြာနေပါလေโอเคဟိုလက်ဖက်ချောက်ကတော့ရိုရှာတောင်ဒေတာအတွက်လက်ဖက်ချောက်ဖြစ်ပါတယ်ဒီကျွန်တော်ဖတ်ပြပေးမယ့်ခေါင်းစဉ်လေးကတော့ဆရာဖြူတရားရေးထားတဲ့အကောင်းဆုံးသောစုလက်ဆိုတဲ့စာမလေးပဲဖြစ်ပါတယ်ခင်ဗျာအကောင်းဆုံးသောစုလက်ဒီဘက်နောက်ပိုင်းစိတ်ခွန်အားဖြစ်စေမယ့်ဇာတ်ကားတစ်ခုပြောခိုင်းတာတို့ဇာတ်ကားလက်ဆောင်ပေးရမှာတို့ရှိလာရင်ကျွန်တော်ပြန်ပြောပြတာကတော့ self respect ဆိုတာပါပဲမိမိကိုယ်ကိုမိမိလေးစားနိုင်လောက်တဲ့အလုပ်တွေကိုပဲလုပ်ပါလို့ပေါ့ဘဝဆိုတာရွေးချယ်မှုတွေနဲ့တိစောက်ထားပါတယ်မိုးလင်းမျက်စိနှလုံးပွင့်ရနေအိတ်တဲ့အထိငွေလာတာကနေတည်တဲ့အထိရွေးချယ်မှုတွေလုပ်နေရပါတယ်။ဘယ်တက်ကတူတက်မလဲ။ဘာအလုပ်လုပ်မလဲ။ဘယ်ချိန်အိမ်တော်ပြုတ်မလဲ။ဘယ်နိုင်ငံမှာအခြေချမလဲ။စတဲ့ရွေးချယ်မှုအကြီးကြီးတွေမှမဟုတ်ပါဘူး။ဝေဖန်ခံရတဲ့အခါဘယ်လိုတုံ့ပြန်မလဲ။ရှုံးနေမှုတွေနဲ့ရင်ဆိုင်ရတဲ့အခါဘာဆက်လုပ်မလဲ။ဒီလူကကိုယ့်ကိုဒီစကားပြောလိုက်ရင်ဘာပြန်ပြောမလဲ။ဒါတွေကလည်းရွေးချယ်မှုပါပဲ။ပုံမှန်အားဖြင့်တော့အုံနောက်နဲ့စဉ်းစားသုံးသပ်ပြီးရွေးချယ်ကြတာများပါတယ်။သို့တော့စိတ်ခံစားချက်လွန်ကဲလာတဲ့အခါမှာတော့အုံနောက်နဲ့မစဉ်းစားနိုင်တော့ပါဘူး။ကောင်းဆိုကြိုးပစ်ကိုမသိတော့ပါဘူးစိတ်ဆန္ဒလျောက်လှုပ်ချင်တာတွေလုံးမိတတ်ကြတယ်အထူးသဖြင့်အခုလိုကာလဟာကျွန်တော်တို့အားလုံးစိတ်ခံစားချက်တွေမြင့်တက်နေတဲ့အချိန်ဖြစ်ပါတယ်အဆိုးမြင်လွယ်လာတယ်အဖြစ်တင်လွယ်လာတယ်လှုပ်တဲ့ရွေးချယ်မှုတွေကလည်းစိတ်ခံစားချက်ကိုအခြေခံနေကြတွေများလာတယ်လုံနေတော့မသိတော့ဘူးပြီးသွားမှနောင်နာရစရာတွေဖြစ်လာတတ်တယ်ဒါကြောင့် self respect ဆိုတဲ့စကားလုံးကိုအမြဲတည်းရစေချင်တာပါလူတယောက်ကကိုယ့်ကိုဆဲဆိုတဲ့တိုက်ခိုက်တယ်အပုတ်ချတယ်ဘသူမဆိုဒေါသတော့ထွက်တာပဲ။ तू လုပ်တဲ့အတိုင်းပြန်လုပ်ချင်တာပဲ။ပြစ်ပြစ်နှစ်နှစ်တွေပြန်ဆဲပြီးတုံ့ပြန်ချင်တာပဲ။ဒါပေမဲ့အဲ့ဒါဟာဒေါသထွက်နေတော့လေ။စိတ်တွေငြိမ်သွားပြီဆိုတဲ့အခါကျကိုယ့်ကိုယ်မှန်ကိုပြန်ဖက်ကြည့်ဖက်နိုင်မှာမလား။ကိုယ့်စာကိုပြန်ဖက်ကြည့်ဂုဏ်ယူနိုင်မှာမလား။ကိုယ့်လိုရက်ကိုပြန်သုံးသက်ကြည့်လိပ်ပြာလုံနိုင်မှာမလား။ကိုယ့်ကိုလေးစားမှုမထားနိုင်လောက်မှတည်ကြရဲဆိုအဲ့ဒီတုံ့ပြန်မှုမျိုးမလုပ်တာကောင်းပါတယ်။ဒီလိုပဲကိုယ့်ယုံကြည်ချက်နောက်ကိုလိုက်တယ်။ဘယ်ယုံကြည်ချက်မဆိုတန်ကြီးကြီးတာပဲ။မပြောက်ပြန်အောင်ထင်းထင်းရတဲ့ maintenance cost တွေအများများတယ်။အဲ့ဒီခါမိသားစုဘဝတွေထဲဝင်ရတယ်။နှုတ်ပြမှုတွေစတဲ့ရတယ်။ပျော်ရွှင်မှုတွေမြုပ်နှံရတယ်။တကူရီလွတ်လပ်ခွင့်တွေပစ္စည်းဥစ္စာပိုင်ဆိုင်မှုတွေဆုံးရှုံးခံရနိုင်တယ်။တစ်ဖက်မှာတော့ကိုယ်နဲ့လမ်းမတူတဲ့သူတွေအများကြီးရှိနေတယ်။ဘယ်နယ်ပယ်မှာမဆို entry level ကလူအနည်းဆုံးဆိုတဲ့အတိုင်းလက်သီးဆုပ်တာတော့လူတိုင်းလုပ်နိုင်တယ်။လူတိုင်းလည်းလုပ်ခဲ့ကြတယ်။ဒါပေမဲ့အဲ့ဒီလက်သီးဆုပ်ကိုအတင်းအဓမ္မဖြီးခိုင်းပြီဆိုတဲ့အခါကျဆက်ပြီးခေါင်းမာမာနဲ့ဆုတ်ထားအောင်မဲ့သူကနဲသွားပြီ။ဒါပဲနိုင်ငံပဲလူဖွဲ့စည်းမှမဆိုဒီလိုပဲ။ဟုတ်ပြီ။ဒါဆိုကိုကိုကိုပြန်မေးသူတို့လုတ်လို့ကိုလိုက်လုံမလား။ကိုယုံကြည်ချက်ကိုထိမ့်သိမ့်ကဈေးကြည့်လို့ဆိုပြီးသူများစီရတဲ့ဈေးနဲ့ရောင်းပစ်လိုက်တော့မလား။သူတို့ကဒီလိုနေရလို့ပြောပြီးမဲ့ကိုကပြောမှာမဟုတ်ဘူး။ကိုကိုကိုလေးစားနိုင်တော့မှာမဟုတ်ဘူး။ကိုကိုကိုရှာတွေးတော့မှာမဟုတ်ဘူး။ဒါဆိုရှင်းပြီလေ။ခုလျှောက်နေတဲ့လမ်းကိုပဲဆက်လျှောက်ပေါ့။ဘာလို့လဲတရားရုံးကအတင်းအဓမ္မခိုင်းစီလို့လားမဟုတ်ဘူးဒီလမ်းကတနေရာရောက်မှတည်ကြလို့လားဒါလည်းမဟုတ်ဘူးအပေါင်းဖော်တွေများလို့လားမဟုတ်ဘူး
ခီးရကြမ်းလေးရှောက်တဲ့လူကနဲလာလေးပဲဒါဖြင့်ပါလို့လေရှင်းနေကိုကူကူလေးစားခြင်းလိုပဲဖြစ်ပါတယ်ဒါကြောင့်ဘဝမှာရွေးချယ်မှုတွေလုပ်ရတဲ့အခါစိတ်ခံစားချက်အလျှောက်လွတ်ပြစ်ချင်လိုက်တာတွေရှိတယ်စိတ်ခံစားချက်အလျှောက်လက်လျှော့လိုက်ချင်တာတွေရှိတယ်အဲ့ဒီအခါတိုင်း self respect ဆိုတာကိုပြန်သတိရလိုက်ငါဒါကိုလှုပ်လိုက်လို့နောက်တစ်ချိန်ငါကငါလေးစားနိုင်မှာလားငါဒါကိုမလုပ်ဘဲနေနိုင်လို့ရောတစ်ချိန်ကျငါကငါလေးစားနိုင်မှာလားโอเคลีซ่าနိုင်มาเตจ่าเลยဆိုလို့မလီซ่าနိုင်ဘူးရှက်နေရမှာဘသူတိတိမတိတိတင်ငယ်နေရမှာဆိုရင်မလုံနဲ့ရှင်းရှင်းလေးပါပဲဘဝဆိုတာတူတောင်းလုံးပါတယ်ဘလို့ကိစ္စမဆိုလဲတသက်လုံးတည်တတ်မနေဘူးအချိန်တိုင်ပြီးသွားမှာပဲအဲ့ဒီကာလအဲ့ဒီခိုက်တက်မှာကိုဘာကြီးလောက်ခဲ့တယ်ဘလို့တုံ့ပြန်ခဲ့တယ်ဘလို့ရွေးချယ်မှုတွေလောက်ခဲ့တယ်ဆိုတာကတော့ပြန်ပြင်လို့မရတဲ့တမိုင်းအနေနဲ့ကြံခဲ့မှာဖြစ်ပါတယ်ဒါကြောင့်စိတ်ခံစားချက်ကိုအခြေတည်ပြီးရွေးချယ်မှုတွေမလုံမိကြဖို့သိအရေးကြီးပါတယ်ဒါမှပဲနောင်တနေတဲ့ဘဝတစ်ခုကိုပိုင်ဆိုင်ရမှာပါအဆုံးတစ်နေ့မှာကျွန်တော်တို့ကိုပျော်ရွှင်စေမှာလေစီးတိမ်ချမ်းသာရေမဟုတ်ပါဘူးနောင်တကင်းကင်းပူလောင်မှုကင်းကင်းနဲ့ရှင်တန်ဝင်ရခဲ့ခြင်းဟာဘဝရဲ့အကောင်းဆုံးသောဆုလက်ဖြစ်ပါတယ်ဒေါက်တာဖြိုးတီဟာ22/8/2024ဟုတ်ကဲ့ကဲဒီစာလေးကိုကျွန်တော်ပြန်ပြပေးတဲ့သဘောပေါ့နော်ကျွန်တော်ဒီနေ့ဒီအချိန်ကျွန်တော်လည်းစိတ်ခံစားချက်တွေအရင်ပေါ့နော်အရင်ပြင်းထန်နေတဲ့အချိန်ပေါ့နော်ကိုကိုကိုလည်းတတိပေးခြင်းကိုကိုကိုတတိပေးခြင်းနာလည်းပါတယ်လို့ကျွန်တော်တို့တော်လိုင်းဘက်ကမောင်နှမတွေကျွန်တော်တို့ပြည်သူတွေအကုန်လုံးကိုလည်းဒါကျွန်တော်ပြန်ပြီးတော့ sharing လုပ်ချင်တာပါကျွန်တော်တို့ပေါ့နော်ဒီခုလက်ရှိဖြစ်နေတဲ့ဟာတွေမှာကျွန်တော်တို့စိတ်ခံစားချက်လွန်ခဲ့ပြီးတော့ဆုံးဖြတ်ချက်တွေလုတ်လိုက်တာထက်ကျွန်တော်တို့စိတ်အေးအေးထားပြီးတော့ကျွန်တော်တို့လုတ်တင်တာကိုဒါဆရာပြောတဲ့စကားလိုပဲပေါ့နော်လုတ်လိုက်လို့ရှက်အရှက်ရရမှာလားဒါမှမဟုတ်ဒီဟာလုတ်လိုက်လို့နောင်နာကင်းကင်းနဲ့ပဲလုတ်လိုက်လို့ဖြစ်တဲ့အရာလားပေါ့နော်အဲ့တော့ကျွန်တော်တို့စိတ်ခံစားချက်တွေပြင်းထန်နေတဲ့အချိန်မှာကျွန်တော်တို့ဒါကိုကိုကိုထိန်းသိမ်းပြီးတော့ကိုအကောင်ဆုံးလုတ်တင်တဲ့ဟာကိုလုတ်ဖြစ်ဖို့အတွက်ပေါ့နော်ဒါဒီကျွန်တော်ဒီစာလေးကိုဒီစာမလေးကိုဖတ်ပြပေးတဲ့ရည်ရွယ်ချက်ဖြစ်ပါတယ်ဟုတ်ကဲ့ဝန်တာရကောင်းတာအခုဖတ်ပြနေနေပဲဒါကျွန်တော်မိုးရီရွာစင်ဖြစ်ပါတော့เนาะโอเคကျွန်တော်ဒီဖတ်ပြရဲပေါ့เนาะဒီဆောင်းမလေးကိုနားထောင်ပြီးတော့မင်္ဂလာရှိရနေလေးဖြစ်ပါသေးခင်ဗျာအားလုံးကျေးဇူးတင်ပါတယ်